Hello, China and Java, we come here. Lisa, about the Yonzo Lodo, Nagajina, the one Yonzo Lodo, Kosama Yakana. For the moment, Chigan Uri Puma, near the Seria, General Nine, Nangaro, Buaranya. တနည်းတကာလအတွင်းမိမိတို့စူဝဖွဲ့ဆောင်ရွက်ချက်များနဲ့ရှေ့ကိုဆက်ပြီးတော့ဆောင်ရွက်မဲ့ကိစ္စရတွေကိုဒီလွတ်တော်အနေနဲ့ဆင့်ပြည်သူများပြည်ရှိစေရန်တက်ရောက်ပြောကြားခြင်းဖြစ်ပါတယ်ပထမဦးစွာနိုင်ငံတော်တော်လုံးမှာရှိတဲ့မိဘပြည်သူများအားလုံးအကြောင်းအမျိုးမျိုးကြောင့်ပြည်ပနိုင်ငံများမှာရောက်ရှိနေကြတဲ့ကျွန်တော်တို့နိုင်ငံသူနိုင်ငံသားအားလုံး ပြည်တော်စုလွှတ်တော်နာကကြီးပြည်သူလွှတ်တော်ဥက္ကဋ္ဌကြီးနဲ့ပြည်တော်စုလွှတ်တော်ကိုယ်စားလှယ်များအားလုံးကိုကြီးကြားမှာညစ်ဆိတ်ချမ်းသာခြင်းနဲ့ပြည့်ဝကြပါစေကြောင်းဆုမကောင်းတောင်းရင်းနှုတ်ခွန်းဆက်တာလိုက်ပါတယ်ကျွန်တော်တို့အစိုးရအုပ်ချုပ်ရေးအာဏာလွှတ်ကြောင်းရယူခဲ့တာဒီလဆိုရင်တနှစ်ပြင်းပြင်းပြင်းမြောက်ပြီးဖြစ်ပါတယ်ဒီလိုတနှစ်ပြည့်အခါသမယမှာ တော်တော်ကိုယ်စားလှယ်ကြီးများကနေတဆင့်ကျွန်တော်တို့ကိုယုံကြည်နဲ့နိုင်ငံတော်အုပ်ချုပ်မှုအာဏာကိုအနှင်းထားခဲ့ကြတဲ့မိဘပြည်သူများကိုဦးထိပ်ထားပြီးကျွန်တော်တို့အစိုးရရဲ့ဆောင်ရွက်ပြီးဆောင်ရွက်ဆဲဆက်လက်ဆောင်ရွက်သွားမယ်အစီအစဉ်များနဲ့ပတ်သက်ပြီးအချင်းချင်းပြီးရှင်းလင်းတင်ပြသွားမှာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံဟာဒီမိုကရေစီအသွင်ကူးပြောင်းရေးလမ်းကြောင်းကို ဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီအရှိန်ဟုန်နဲ့အကောင့်တက်ဖို့ဆောင်ရွက်ခဲ့ရမှာဒီကနေ့ညချမ်းစွာအသွင်ကူးပြောင်းရေးလမ်းကြောင်းအသစ်ကိုစနေတကျကူးပြောင်းတိဆောက်နိုင်ခဲ့ပြီဖြစ်ပါတယ်နိုင်ငံတကာသတင်းမီဒီယာတွေမှာကျွန်တော်တို့ရဲ့အသွင်ကူးပြောင်းမှုကိုဘာမာစပရင်မြန်မာစပရင်အစရှိတဲ့ညမီနာမအမျိုးမျိုးကင်မွန်တက်ခံရရတာကိုလည်းကျွန်တော်တို့ သိရှိထားပါတယ်ကျွန်တော်တို့နိုင်ငံရဲ့တည်ငြိမ်မှန်ကန်တဲ့အသွင်ကူးပြောင်းမှုကိုပေါ်နိုင်ငံတကာအသိုင်းအဝိုင်းရဲ့နားလည်မှုတွေမြင့်မားလာနေပြီဖြစ်တဲ့အတွက်ယုံကြည်မှုတွေစင်ပွားဖြစ်ပေါ်လာအောင်ကျွန်တော်တို့ဆက်လက်ကြိုးပမ်းရအောင်မှာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံဟာဖွဲ့စည်းပုံအခြေခံဥပဒေကိုဗဟုပြုပြီးဒီမိုကရေစီခေတ်သစ်စနစ်တွေကိုကူးပြောင်းနေတာဖြစ်ပါတယ် ဒါကျွန်တော်တို့နိုင်ငံရဲ့ကျွန်တော်တို့ပြည်သူတွေရဲ့ထူးခြားချက်ပဲဖြစ်ပါတယ်ဒီကနေ့ဒီအချိန်မှာကျွန်တော်တို့အနေနဲ့စစ်မှန်ခိုင်မာတဲ့ဒီမိုကရေစီနဲ့လောကဘာသာတရားများထွန်းကားတဲ့နိုင်ငံတော်တစ်တည်ဆောက်နိုင်ပြီလားလို့မေးရင်ကျွန်တော်တို့အများကြီးကြိုးစားရအောင်မှာဖြစ်ပါတယ်ကျွန်တော်တို့ရှေ့ဆက်ပြီးခြေလမ်းမောင်းများစွာရှောက်လှမ်းရအောင်မှာဖြစ်ပါတယ် ဒီမိုကရေစီမြန်မာလူပေါင်းကိုတည်ရန်ခိုင်မာရှင်းတောင်းအောင်ကြိုးပမ်းဆောင်ရွက်သွားကြရမယ်ရေရှည်လုပ်ငန်းစဉ်ကြီးတရားလည်းဖြစ်ပါတယ်တနည်းဖြစ်ကာလမှာကျွန်တော်တို့အစိုးရအနေနဲ့အောင်မြင်အောင်ဆောင်ရွက်နိုင်ရတာတွေရှိသလိုစိန်ခေါ်မှုတွေလည်းအများအပြားတွေ့ကြုံရင်ဆိုင်ခဲ့ရပါတယ်လွန်ခဲ့တဲ့တစ်နှစ်ကကျွန်တော်ပြောခဲ့သလိုကျွန်တော်တို့အစိုးရဘောတန်တဲ့ရှိနေသူတွေ မယုံမကြည်ဖြစ်နေသူတွေပြည်တွင်းမှာရောပြည်ပမှာပါအများကြီးရှိနေတဲ့အတွက်ကျွန်တော်တို့ကြိုးစားပြီးလှုပ်ဆောင်နေပါတယ်ကျွန်တော်တို့မိဘပြည်သူတွေဟာခေတ်အဆက်ဆက်အစိုးရစနစ်မျိုးစုံတွေ့ကြုံခံစားခဲ့ကြသူတွေဖြစ်ပါတယ်ကျွန်တော်တို့ရဲ့လက်တွေလောက်ဆောင်ချက်တွေပဂရိအခြေအနေမှန်တွေကိုကြည့်ပြီးကျွန်တော်တို့အစိုးရဘယ်လိုအစိုးရမျိုးဖြစ်တယ်လဲဆိုတာအကဲဖြတ်ကြမှာဖြစ်သလို ဒီကနေ့ကျွန်တော်တို့အစိုးရဆောင်ရွက်နေတာဟာနိုင်ငံတော်နဲ့ပြည်သူတွေရဲ့
Anaga tamayong de Atube yijilare, lanyang de boma. Shanglan niare, suragule, genero lili nene, tishinale, can you tabi piba? Genero sua, non name nepomiazo de a yijide, a lay of young shadalu. Anaga dazi music dole, tamayin to me, satin ye a bit chili me, suragu, genero can you tabare. ဒီကနေ့ကျွန်တော်တို့အစိုးရရဲ့အသွင်ကူးကြောင်းရေးလုပ်ငန်းစဉ်အောင်မြင်မှုခိုင်မာမှုရေရှည်တည်ရမှုပေါ်မှာမူတည်ပြီးနောက်အစိုးရဆင်ဆက်ကောင်းမွန်ခုဆိုးမွန်ခံစားကြရမယ်ဆိုတာလဲကျွန်တော်တို့အလေးနဲ့ခံယူထားပြီးဖြစ်ပါတယ်နိုင်ငံတော်တည်ဆောက်ရေးဆိုပါမှာယခုလိုခက်တခက်ကနေခက်တဲ့တရားကိုစနစ်တစ်ခုကနေစနစ်တစ်ခုကိုကူးပြောင်းနိုင်ရေးဆောင်ရွက်ရမှာဒီညီအေးချမ်းမှု စီလုံးညီညွတ်မှုစနစ်တကျနဲ့ခိုင်ခိုင်မာမာရှိမှုတော့သိကိုအရေးကြီးပါတယ်မြန်မာ့ခေတ်ကမ္ဘာရေးရာအခြေအနေများနဲ့နှိုင်းယှဉ်ကြည့်ရင်ကျွန်တော်တို့နိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းမှုဖြစ်စဉ်ပြီးပါပြည်သူများအတွက်တကယ်ကိုဂုဏ်ယူဝမ်းမြောက်ဖွယ်ရာစံနမှုတော်ကပြုတ်ဖွယ်ရာအောင်မြင်တဲ့ကူးပြောင်းမှုကြီးပဲဖြစ်ပါတယ်ဒီအခြေအနေကိုရောက်ရှိအောင်ဘယ်သူတွေဆောင်ရွက်ခ
ကျွန်တော်ရဲ့နိုင်ငံသူနိုင်ငံသားတိုင်းရင်းသားမိဘပြည်သူတွေပဲဖြစ်ပါတယ်။ ဒါကျွန်တော်တို့နိုင်ငံရဲ့ပမာညောင်းမှာအစဉ်အမြဲမော်ကုန်းတင်ကြံရင်းမဲ့တမိုင်းစာမျက်နှာအသိလက်ဖြစ်ပါတယ်။ကျွန်တော်တို့မြန်မာနိုင်ငံဟာတကဘာလုံးကစောင့်ကြည့်မှုတွေကြားမှာမြန်မာဒီမိုကရေစီခေတ်သစ်ကိုနမ်းဖွင့်ပေးနိုင်ခဲ့ပြီဖြစ်ပါတယ်။ကျွန်တော်တို့ပြည်သူတွေအားလုံးတက်ညီလက်ညီပူးဆောင်ခဲ့တဲ့ဒီလမ်းကြောင်းမှာဆက်လက်ရှောက်လန်းကြရမှာဖြစ်ပါတယ်။နိုင်ငံသားအားလုံးနောက်
All-inclusive political process go. Chanaru Juvan Tisau Kevare. Tikanesuin. Chanaru Tisau Kere. Chanaru Juvangere. Nangai Lunganzan. Tidi Dada accounte. Polaza Puni Vichabare. Pilan Yama. Poton Lazevo. Pidulu Tialunga Sana. Chanaru Suaya Simana Sidana. Nangana Pidulu Jugu Utekare Kanyuja. Harina Chanaru. ရှောက်လှမ်းကြတာဖြစ်ပါတယ်။ယခုဆိုရင်ပြည်တွင်းနိုင်ငံရေးအင်အားစုအလုံးဟာအခြေခံဥပဒေမူပေါင်းအတွင်းကနေဒီမိုကရေစီကျင့်စဉ်တွေကိုလိုက်နာကျင့်သုံးပြီးပြည်သူကိုယ်စားလှယ်တွေဖြစ်ပါဝင်ဆောင်ရွက်နိုင်ဖို့စိတ်အားထက်သန်စွာကြိုးပမ်းလာကြတာကိုလည်းဝမ်းမြောက်ဖွယ်ရာမြင်တွေ့နေရပြီဖြစ်ပါတယ်။အလားတူပဲအမျိုးသားပြန်လည်ပေါင်းစည်းညီညွတ်ရေးနဲ့နိုင်ငံတည်ဆောက်ရေးမှာအလုံးပေါင်းက
ကျင်းလာပေါင်း
ကျောင်းမြေမြောင်ပြပနိုင်ငံတွေမှာရောက်ရှိနေကြတဲ့မြန်မာနိုင်ငံသားတွေကိုလည်းလမ်းဖွင့်ကြိုးစားဖိတ်ခေါ်ကြတာနဲ့ညီနေပဲဒီဒီမှာရောက်ရှိနေကြတဲ့ပြပရောက်မြန်မာတွေဟာလည်းတက်တက်ကြွကြွဆက်ရထပ်တန်စွာနဲ့တနိုင်မြောင်ဝိုင်းဝန်းကူညီဆောင်ရွက်လာကြတာကိုလည်းဝမ်းမြောက်ဖွယ်ရာတွေ့ရှိရပါတယ်ဒီမိုကရေစီနိုင်ငံရေးစနစ်ခိုင်မာရင့်သာမှုခိုင်မာတောင်တင်းတဲ့နိုင်ငံရေးမျိုး
supong song on it, Nangan Tisang Naya, Januru Nangana Alume, Anagane, Daya Sasale, Shinivan, Januru Shaulani, all inclusive political process ma, Che Sasaga, Queen Yuri, Donsu Nijare, Januru Diana, Pipawan Nayu, Yiji Dong Jabare, Januru Nanga. ပြည်တော်စုနိုင်ငံတနိုင်ငံဖြစ်တာနဲ့ညီဒီနိုင်ငံရင်းနှန်းစင်မှာတိုင်းရင်းသားတွေအားလုံးတန်တူရည်ရွယ်ပါဝင်ခွင့်ရရှိဖို့မဖြစ်မနေဆောင်ရွက်ရမှာဖြစ်ပါတယ်။ဒါကကျွန်တော်တို့တွင်းရင်းညီကိုတိုင်းရင်းသားတွေရဲ့ခေတ်ဆက်ဆက်အကောင့်ထဲမပေါ်ခဲ့တဲ့အိမ်မက်လွင့်ပြပြောက်ပြခဲ့ရတဲ့ညှို့လင်းချက်တွေလည်းဖြစ်ပါတယ်။တစ်ဖက်နဲ့တစ်ဖက်ထိတွေ့ဆက်ဆံမှုတွေကင်းဝေးပြီ
ကချင်ကရကရင်ချင်းမော်ရခိုင်ဆန်းအစရှိတဲ့တိုင်းရင်းသားများနေလူဗမာဆိုတာကလည်းပြည်တော်စုကြီးတဲ့ကတိုင်းရင်းသားလူမျိုးစုတစ်ခုပဲဖြစ်ပါတယ်။တာလူကြီးများအကွင့်အရေးကိုအားလုံးမျှဝေရရှိပြီးတန်လူကြီးလူဖြစ်ပေါ်လာဖို့ဆိုတဲ့တိုင်းရင်းသားတွေရဲ့မျှော်မှန်းချက်ကျွန်တော်တို့အစိုးရရဲ့လူလားကျန်လည်းဖြစ်ပါတယ်။ဒီကနေ့မှာအလင်းသိမ့်လို့တိုင်းရင်းသားခေါင်းဆောင်တို့မကြသေးခင်က ပြောကြတဲ့စကားလေးကိုကျွန်တော်ပြောပြကြပါမယ်။အဲ့တော့ဆက်ရှင်ရဲ့စကူနဲ့အရွယ်ရှိတဲ့လက်နက်ကင်တိုင်းရင်းသားလူငယ်တွေကပြောကြပါတယ်။ကျွန်တော်တို့လည်းလက်တော်တွေကွန်ပျူတာတွေကိုင်ကျင်နေဆိုတဲ့စကားဖြစ်ပါတယ်။ကျွန်တော်တကယ်ကိုပဲစိတ်မကောင်းဖြစ်ရပါတယ်။ကျွန်တော်အခိုင်အမာတာဏိဌာန်ချထားပါတယ်။ကျွန်တော်တို့အစိုးရလက်ထက်မှာဒီလိုမယုံမယဉ်ဖြစ်နေတဲ့စိုးရိမ်မှုတွေမပြောက်ပြောက်အောင
Kadira Danyare, Sunida Dujoni, Yamsunida Emedri, General Alum Pizzi Bibu, Dawan Shivare. Dan General Alum Dre, Tamaimi, Dawan Dialep Shibare. Or did Dawan Yiha, General Dre, Kaka Gilida Dawan Yi Pime, Surale, General Tishi Nale Tabar. Now you met Dawan Yigo, accounted for some Yabu, General Ma Yuji Jet, a few are Shivare. အခုဆိုရင်တိုင်းသားကောင်းဆောင်တွေနဲ့ထိတွေ့ဆက်ဆံပြီးတဲ့အချိန်မှာဒီယုံကြည်ချက်ကပုံမှုပြီးခိုင်မာလာပြီးဖြစ်ပါတယ်